မင်္ဂလာပါရှင်ကျမတီကာပါဒီနေ့ဖော်ပြပေးခြင်းတဲ့သတင်းအကြောင်းအရာကတော့မိုးများမဲ့ဒေသတွေမှာမြေရည်တွေဆယ်ရည်တွေတိုးလာအောင်မယ်လို့မုဒ္ဒတာသူတေတီအွန်လိုင်းခံမှန်းတဲ့အကြောင်းကိုဖော်ပြပေးပါမယ်မုဒ္ဒတာသူတေတီအွန်လိုင်းကတော့မနက်ကထိုင်းမိုးလေဝသဌာနဒုတ်မြေပြင်မိုးလေဝသချက်မှာတော့အေရီမြဝကျွန်းပေါ်ဒေသပေါ်မှာရှိနေတဲ့လေဖိအာနယ်ဆဲကတော့နေ့လယ်ပိုင်းမှာပင်လယ်တွေကိုဆင်းလာပြီးတော့အနားဘက်ကိုဆက်ရွေ့သွားမယ်လို့ခန့်မှန်းရပါတယ်ဒီနေ့နဲ့မနက်ဖြန်မှာတော့တနိုင်ငံလုံးမိုးဆက်လက်ရွာသွန်းနေအောင်မှာပါပဲနေရာကွက်ပြီးမိုးများမဲ့ဒေသတွေကမြေရည်တွေဆယ်ရည်တွေတိုးလာအောင်မယ်လို့လည်းဆိုပါတယ်မိုးတုံဆုံးခွာတာမဟုတ်သေးတာကြောင့်အခုကာလကတော့မိုးနောက်ကာလတွေမှာပဲအကျုံးဝင်နေသေးတယ်လို့လည်းဆိုပါတယ်မိုးလုံးကာလရက်80ကနေ85ရက်ကာလအတွင်းကိုမရောက်သေးဘူးလို့လည်းဆိုပါရယ်ဆက်လက်ပြီးတော့စစ်တောင်းမြေပကောမြေရေကြီးမှုအခြေအနေတွေကိုဖော်ပြပေးပါမယ်2023ခုနှစ်စက်တင်ဘာလ18ရက်နေ့ဒီနေ့မိုးလဲ2နာရီချိန်ထုတ်ပြန်ကြမှာတော့စစ်တောင်းမြေစိုးရင်ရေမှတ်တည်ရှိမှုအခြေအနေဟာဒီနေ့မြန်မာစံတော်ချိန်2နာရီခွဲချိန်တိုင်းထွာချက်တွေရတော့စစ်တောင်းမြေဟာမရမျိုးမှာရင်းမျိုးရဲ့စိုးရင်ရေမှတ်ထက်ကို2ပေကန့်ကျော်လွန်ရောက်ရှိနေပါတယ်အစောပိုင်းကြီးကတော့နောက်တရက်အတွင်းမှာနှစ်လက်မကန်ကြဆင်းလာနိုင်ပြီးတော့ရင်းမြို့ရဲ့စိုးရင်ရေမှတ်အထက်ဆက်လက်တည်ရှိနိုင်ပါတယ်။ပဲခူးမြေစိုးရင်ရေမှတ်တည်ရှိမှုအခြေအနေကတော့ဒီနေ့မြမစံတော်ချင်းတနအိခွဲချိန်တိုင်းထွာချက်တွေရတော့ပဲခူးမြေဟာပဲခူးမြို့မှာရင်းမြို့ရဲ့စိုးရင်ရေမှတ်အထက်ကိုတစ်လက်မကန်ကျော်လွန်ရောက်ရှိနေပါတယ်။အစောပိုင်းကြီးကတော့နောက်တရက်အတွင်းမှာနှစ်လက်မကန်မြင့်တက်လာနိုင်ပြီးတော့ရင်းမြို့ရဲ့စိုးရင်ရေမှတ်ထက်ဆက်လက်တည်ရှိနိုင်ပါတယ်။အကြံပြုချက်အနေနဲ့ကတော့မရောင်မြို့နယ်ပဲခူးမြို့နယ်အတွင်းမှာရှိတဲ့မြင်းကန်းလေးနယ်မြင်းနေပိုင်းနေထိုင်သူတွေအနေနဲ့အထူးသတိပြုနေထိုင်ကြဖို့အကြံပြုထားတာဖြစ်ပါတယ်။ဆက်လက်ပြီးတော့2023ခုနှစ်စက်တင်ဘာလ18ရက်နေ့ဒီနေ့မိုးလဲ2နာရီချိန်နေ့စဉ်မိုးလေဝသတင်းကိုဖော်ပြပေးပါမယ်။ဒီနေ့မနက်9နာရီခွဲချိန်တိမိုးလေဝသတိုင်းထားချက်တွေရတော့လွန်ခဲ့တဲ့24နာရီတွင်ကအနောက်တောင်မုတ်တုံလေးဟာမြန်မာနိုင်ငံမြောက်ပိုင်းဒေသတွေကနေဆုတ်ခွာခဲ့ပြီးဖြစ်ပါတယ်။စကိုင်းတိုင်းဒေသကြီးအောက်ပိုင်းမှာတိမ်သင့်တဲ့ဖြစ်ထွန်းခဲ့ပြီးတော့ရှမ်းပြည်နယ်မြောက်ပိုင်းမှာနေရာကွက်ကြားစကိုင်းတိုင်းဒေသကြီးအထက်ပိုင်းကချင်ပြည်နယ်နဲ့ချင်းပြည်နယ်တွေမှာနေရာကျကျဲရှမ်းပြည်နယ်အရှေ့ပိုင်းရခိုင်ပြည်နယ်နဲ့ကယားပြည်နယ်တွေမှာနေရာစိမ့်စိမ့်နဲ့ကြားတိုင်းဒေသကြီးနဲ့ပြည်နယ်တွေမှာနေရာနှံ့ပြမိုးထစ်ကြုံရွာခဲ့ကရောက်တိုင်းဒေသကြီးနဲ့ဘုံပြည်နယ်တွေမှာဒေသတိုင်းနဲ့နေပြည်တော်မန္တလေးတိုင်းဒေသကြီးမကွေးတိုင်းဒေသကြီးဘိုးတိုင်းဒေသကြီးအေရီတိုင်းဒေသကြီးနဲ့ရခိုင်ပြည်နယ်မှာနေရာကွက်ပြီးတော့မိုးကြီးခဲ့ပါတယ်မတောက်ွက်ရမွေးရည်ချိန်တွေကတော့မော်ဘီစိုက်ပွေးမိုးလေဝသမှာ 9.6 ခွန်လက်မှညောင်တော့မြို့မှာ 9.13 လက်မှဂွားမြို့မှာ 4.29 လက်မှကိုကိုကျွန်းမြို့မှာ 4.25 လက်မှကြံမြို့မြို့မှာ 4.13 လက်မှလှဲကူးမြို့မှာ 3.86 လက်မှပဲခူးမြို့မှာ 3.23 လက်မှမူရုံမြို့မှာ 3.15 လက်မှတင်းစရဲမြို့မှာ 2.64 လက်မှနဲ့ဒဝဲမြို့မှာ 2.52 လက်မှဖြစ်ကြပါတယ်။မင်္ဂလာပင်လယ်အခြေအနေကတော့ကပ်ပလင်ပင်လယ်ပြင်နဲ့မင်္ဂလာပင်လယ်မှာမုတ်တုံတွေအာတင်တဲ့ကနေအားကောင်းနေပါတယ်။မနက်ဖြန်မနက်ချိန်ဒီခံမှန်းချက်ကတော့ကချင်ပြည်နယ်နဲ့ရှမ်းပြည်နယ်မြောက်ပိုင်းမှာနေရာကွက်ကြဇာရိုက်ဒေသကြီးရှမ်းပြည်နယ်အရှေ့ပိုင်းနဲ့ကယားပြည်နယ်တွေမှာနေရာကျကျမန္တလေးတိုင်းဒေသကြီးနဲ့ချင်းပြည်နယ်တွေမှာနေရာစိမ့်စိမ့်နဲ့ကြားတိုင်းဒေသကြီးနဲ့ပြည်နယ်တွေမှာနေရာအနှံ့ပြမိုးတစ်ကြုံရွာပြီးနေပြည်တော်မန္တလေးတိုင်းဒေသကြီးမကွေးတိုင်းဒေသကြီးဘိုးတိုင်းဒေသကြီးရောင်တိုင်းဒေသကြီးအေရီတိုင်းဒေသကြီးရခိုင်ပြည်နယ်ကရင်ပြည်နယ်နဲ့မွန်ပြည်နယ်တွေမှာနေရာကွက်ပြီးတော့မူကြီးနိုင်ပါတယ်ကြွားရရနှုတ်ပြဖြစ်ပါတယ်မြမပင်လယ်ပြင်မြမကန်ရန်တက်ရှောင်းနဲ့ကမ်းတော်ပင်လယ်ပြင်တွေမှာတခါတရံမိုးသက်လေပြင်းနဲ့ကြာရောက်ပြီးလှိုင်းတင်းတင်းကနေလှိုင်းကြည့်ပါမယ်မိုးသက်လေပြင်းကြာရောက်စင်မှာရေပြင်းမြေပြင်းနေပြင်းဟာတနအီကိုမိုင်30ကနေ35မိုင်ထိတိုက်ခတ်နိုင်ပါတယ်လမ်းမြာမြမကန်ရတဲ့တက်လျှောက်နဲ့ကမ်းတော်ပင်လေပြင်းဒီမှာ9ပေကနေ9ပေကရှိနေပါတယ်နောက်နေ့အတွက်ခံမှန်းချက်ကတော့မြမနိုင်ငံအလေပိုင်းဒေသတွေမှာထစ်ချုံးမဲ့အခြေအနေတွေဆက်လက်ဖြစ်ပေါ်နေပါတယ်နေပြည်တော်နဲ့နေတိုင်းအတွက်ကတော့မက်ဖန်မက်ချိန်ဒီခံမှန်းချက်ဟာမိုးရေချိန်2ချိန်ထစ်ချုံးလာပါမယ်ရွာရဲရံတို့ပြဖြစ်ပါတယ်ရံဝမြောက်တဲ့နေတိုင်းအတွက်ကတော့မက်ဖန်မက်ချိန်ဒီခံမှန်းချက်ဟာမိုးရေချိန်2ချိန်ကြောင်းရပါမယ်။ရှာရန်ရုံးပြဖြစ်ပါတယ်။မန္တလေးမြို့နယ်နေတွက်အတွက်ကတော့မက်ဖန်မက်ချိန်ဒီခံမှန်းချက်ဟာနေရာကွက်ကြမှုတစ်ကြောင်းရပါမယ်။ရှာရန်ရုံးပြဖြစ်ပါတယ်ရှင်။ဆက်လက်ပြီးတော့2023ခုနှစ်စက်တင်ဘာလ18ရက်နေ့ဒီနေ့ညနေ4နာရီချိန်နေ့စဉ်မိုးလေဝသတရင်ကိုဖော်ပြပေးပါမယ်။ဘင်္ဂလားပင်လယ်အော်အခြေအနေကတော့ကပ်ပလီပင်လယ်ပြင်နဲ့ဘင်္ဂလားပင်လယ်အော်မှာမုတ်တုံလေးအာတင်တင်းကနေအားကောင်းနေပါတယ်။မက်ဖန်မက်ချိန်ဒီခံမှန်းချက်ကတော့ကချင်ပြည်နယ်ရှမ်းပြည်နယ်မြောက်ပိုင်းမှာနေရာကွက်ကြ။စကိုင်းတိုင်းဒေသကြီးနဲ့ကယားပင်လယ်တွေမှာနေရာကျကျမန္တလေးတိုင်းဒေသကြီးနဲ့ချင်းပြည်နယ်တွေမှာနေရာစိမ့်စိမ့်နဲ့ကြားတိုင်းဒေသကြီးနဲ့ပြည်နယ်တွေမှာနေရာနှံ့ပြမိုးတက်ကြုံရွာပြီးတော့နေပြည်တော်မန္တလေးတိုင်းဒေသကြီး၊မွေးတိုင်းဒေသကြီး၊မိုးတိုင်းဒေသကြီး၊ရောင်တိုင်းဒေသကြီး၊အေရီတိုင်းဒေသကြီး၊ရခိုင်ပြည်နယ်၊ကရင်ပြည်နယ်နဲ့မွန်ပြည်နယ်တွေမှာနေရာကွက်ပြီးတော့မူကြီးနိုင်ပါတယ်။ရွာရဲရံတို့ဖြစ်ပါတယ်။မြမပင်လယ်ပြင်မြမကန်ရန်တက်ရှောင်းနဲ့ကမ်းတော်ပင်လယ်ပြင်တွေမှာတခါတရံမိုးတက်လေပြင်နဲ့ကြာရောက်ပြီးလှိုင်းသိမ့်တဲ့ကနေလှိုင်းကြည့်ပါမယ်။မိုးတက်လေပြင်ကြာရောက်စင်မှာရေပြင်မြေပြင်လေပြင်ဟာတနအိကုန်မိုင်30ကနေ35မိုင်ထိတိုက်ခတ်နိုင်
ပါတယ်။နိုင်မြင့်ဟာမြန်မာကင်ရယ်တက်ရှောင်းနဲ့ကန်တော်ပင်နယ်ပြင်မှာ9ဘီကနေ9ဘီကရှိနေပါတယ်။နောက်နှစ်အတွက်ခံမှန်းချက်ကတော့မြန်မာနိုင်ငံအလဲပိုင်းဒေသတွေမှာထစ်ချုံမဲ့အခြေအနေတွေဆက်လက်ဖြစ်ပေါ်ပါမယ်။နေပြည်တော်နဲ့အနီးတစ်ဒွတ်အတွက်ကတော့မနက်ပိုင်းမနက်ချိန်ကြီးခံမှန်းချက်ဟာမိုးတစ်ချိန်နှစ်ချိန်ထစ်ချုံရပါမယ်။ရွာရံရံတို့ပြင်ဖြစ်ပါတယ်။ရံဝမျိုးနဲ့အနီးတစ်ဒွတ်အတွက်ကတော့မနက်ပိုင်းမနက်ချိန်ကြီးခံမှန်းချက်ဟာမိုးတစ်ချိန်နှစ်ချိန်ထစ်ချုံရပါမယ်။ရွာရံရံတို့ပြင်ဖြစ်ပါတယ်။မန္တလေးမြို့နဲ့အနီးတစ်ဒွတ်အတွက်ကတော့မနက်ပိုင်းမနက်ချိန်ကြီးခံမှန်းချက်ဟာနေရာကွက်ကြောင်မိုးတစ်ချုံရပါမယ်။ရွာရံရံတို့ပြင်ဖြစ်ပါတယ်ရှင်။ဆက်လက်ပြီးတော့ရည်ရွယ်မှုမှုကြောင့်ကွယ်လွန်ခဲ့တဲ့အလောင်းတွေကိုလစ်ပြာကယ်ဆယ်ရေးသမားတွေကရှာဖွေတဲ့ဆွဲချောင်းကိုဖော်ပြပေးပါမယ်။လစ်ပြာနိုင်ငံအတွင်းရည်ကြီးရည်ရှန်ခဲ့တာတွေကြောင့်ကာယရမ်းမျိုးဒါနာရဲ့နေရာအနှံ့အပြားမှာရည်ရွယ်မှုခံရပြီးတော့6ရက်ကြာမှပင်လယ်ထဲကိုမျောပါခဲ့တဲ့အလောင်းတွေကိုရှာဖို့အပြက်စီးအပုံလိုက်တွေကိုတူးဖို့ရှာဖွေဖို့လစ်ပြာကယ်ဆယ်အဖွဲ့တွေဟာစက်တင်ဘာလ16ရက်ကကြိုးပမ်းခဲ့ကြပါတယ်။ဒါနာမျိုးရဲ့ပင်လယ်ကန်ဆက်မှာမုန်တိုင်းတန်ခံကွန်ကရစ်ဒရိုင်းတွေပေါ်မှာကတိကသက်တင်နေတဲ့ကားပြတ်တစ်စီးနဲ့ရွှွန့်ဝင်ကြမှာရေမျောကန့်တင်တက်သားကြောင်းတွေပြန့်ကျင်းနေတာလည်းတွေ့ရပါတယ်။ကယ်ဆယ်အဖွဲ့တွေတို့ကတော့လမ်းကြောင်းရှင်းဖို့တူးဖို့ရေးသမားတွေကလှုံ့ဆော်ခဲ့ပြီးအလောင်းတွေကိုရှာဖို့ရဟတ်ရင်ကပင်လယ်ပြင်ကိုစကန်ဖတ်ခဲ့ပါတယ်။အပြက်စီးတွေအောက်ကအလောင်းဆယ်လောင်းအပါအဝင်ပင်လယ်ကမ်းခြေကနေလွန်ခဲ့တဲ့3ရက်အတွင်းရုပ်လောင်း450ကျော်ကိုဆယ်ယူရရှိခဲ့တယ်လို့လူပြောင်းရှာဖွေရေးတာဝန်ခံကာမဲ LCW ကဆိုပါတယ်။လီဗျားမှာရှိတဲ့ရွှေပြောင်းနေထိုင်သူတွေဆိုင်ရာနိုင်ငံတကာအဖွဲ့ကတော့လူပေါင်း 9,000 ကျော်ကွယ်လွန်ခဲ့တယ်လို့လည်းယူဆထားပါတယ်။စစ်ရုံတွေမှာကွယ်လွန်သူ 3,922 ဦးရှိပြီးတော့ရေဘဲတင်ဒေသတွေမှာလူပေါင်း 38,640 ကျော်အိုးမဲအိမ်မဲဖြစ်ခဲ့ရတယ်လို့သိရပြီးအသေးပြောက်အစစ်မှန်အရေးတွက်ကပုံများနိုင်တယ်လို့လည်းအရာရှိတွေကပြောကြားခဲ့ပါတယ်ရှင်။ဆက်လက်ပြီးတော့ဖားကန်းမျိုးပန်တင်ကြားမှာတွာလာနေတဲ့ကာသမနဲ့ဒေသခံတွေကိုရတခွဲကဆစ်ဆဲပြီးငွေကောက်ခံနေတဲ့စတဲ့အကြောင်းကိုဖော်ပြပေးပါမယ်။ကချင်ပြည်နယ်ဖားကဲမြို့မော်ဝိုင်းရပ်ကွက်ပန်တင်ကြားမှာရတခွဲကသွာလာနေတဲ့ဒေသခံကားသမားတွေကိုဆစ်ဆဲပြီးတော့ငွေကြေးတောက်ခံနေတယ်လို့မော်ဝိုင်းဒေသခံမြို့သားကဆိုပါတယ်။ရတခွဲဟာညာပိုင်းအလုတ်ကနေပြန်လာတဲ့အချိန်ကိုစောင့်ပြီးတော့ဖြတ်သွားပြစ်လာလူတွေကိုဆစ်ဆဲပြီးတော့ကားစီးကိုတောင်းနှက်တွေပေးဆောင်နေရတယ်လို့ဆိုပါတယ်။သူတို့ကညာပိုင်းသူများအလုတ်ပြန်လာတဲ့အချိန်ကိုစောင့်နေကြတာ၊ကြောင်ပိုင်းကနေပြန်လာတဲ့အချိန်တို့ဘာလို့ပေါ့။သူတို့ကပတ်စံတောင်းကျင်လူကိုစစ်တာကားတွေဆိုရင် 2,000 3,000 ထိပေးရတယ်။သွားလာတဲ့လူတွေကြတော့9,000 လောက်တောင်းတယ်လို့ဆိုပါတယ်။မျိုးညပါဆစ်စင်းနေတဲ့အတွက်ကြောင့်သွားလာရမှာအခက်အခဲဖြစ်စေတယ်လို့လည်းကောင်းပါဆိုပါတယ်။အရင်ကလည်းအဲ့ဒီဒရာမှာဟိုးစစ်တီစစ်ပြီးမြူတောင်းနေတာဘဲသွားသွားအဲ့ဒီဒရာကိုဖျက်ရတာသွားလာတဲ့သူတိုင်းကိုစစ်ပြီးမြူတောင်းတယ်သွားလာရတာနဲ့အဆင်မပြေဘူးခက်ခဲတယ်ဆိုလို့လည်းကောင်းပါဆိုပါတယ်။ဖားကမျိုးမှာလူသက်မှုကိုဆိုလူရက်မှုလူဖမ်းပြီးတော့ငွေညစ်တောင်းတဲ့ဖြစ်ရင်မကြာခဏကြုံနေရပေမဲ့တက်ဆိုင်ရာဘက်ကတော့အရေးယူဆောင်ရွက်ပေးနိုင်တာမရှိဘူးလို့ဒေသခံတွေကဝေဖန်ပြောဆိုနေကြပါတယ်ရှင်။ဆက်လက်ပြီးတော့တရာဦးမှာကားတိုက်မှုဖြစ်ပွားပြီးတော့ရင်မောင်းကွယ်လွန်သွားတဲ့ဆိုတဲ့အကြောင်းကိုဖော်ပြပေးပါမယ်။မန္တလေးတိုင်းတရာဦးမြို့နယ်ပြူကန်ကြီးွာလမ်းခွဲအကျော်တရာဦးမြို့သားလမ်းမှာဟိုက်ဂျက်ကားတစ်စီးအရှိန်မထိန်နိုင်ပေနဲ့လမ်းဘေးမှာရှိတဲ့ထနောင်းမြေကိုဝင်တိုက်ရကနေရင်မောင်းကွယ်လွန်သွားတယ်လို့ဒေသခံတွေကသိရပါဗျ။စက်တင်ဘာလ18ရက်မနေ့6နာရီခွဲလောက်မှာမြို့သားဘက်ကနေမန္တလေးမြို့ရင်းကိုအောက်ဆီဂျင်အိုးထည့်ထားတဲ့အချိန်မှာတိုက်မိခဲ့တာလို့ဆိုပါရယ်။ကားပေါ်မှာတော့အောက်ဆီဂျင်အိုးတစ်လုံးပါတယ်။အချိန်ဘလောက်များလဲတော့မသိဘူး။လမ်းတစ်ဖက်ချမ်းရင်ကျောကိုတောင်ရောက်ပြီးတော့တစ်ပင်နဲ့ဝင်တိုက်ပြီးညက်ပြီးကွယ်လွန်သွားတယ်လို့ဒေသခံကဆိုပါရယ်။ရေတိုက်မှုကြောင့်အသက်52နှစ်အရွယ်ရင်မောင်းဦးခင်မောင်ညွန်ကတော့ခြေထောက်နဲ့ဦးခေါင်းထိခိုက်ဒဏ်ရာရရှိပြီးနေရာမှာတင်ပွေချင်းပြီးကွယ်လွန်ခဲ့တာပါ။အလောင်းကိုတော့ရင်တိုက်မှုဖြစ်ပြီးတနားရီလောက်အကြာမှာကုညီကယ်ဆယ်အဖွဲ့တွေရောက်ရှိလာပြီးတော့ဒရာဦးမြို့နယ်ပြည်သူ့အစိုးရကိုပို့ဆောင်ပေးခဲ့ရတယ်လို့သိရပါတယ်။ဆက်လက်ပြီးတော့စင်ကူးနယ်မှာရှိတဲ့စားတောင်းဆိုင်ကမိသားစုသုံးဦးအသက်ခံရတဲ့ဆွေအကြောင်းကိုဖော်ပြပေးပါမယ်။မန္တလေးတိုင်းစင်ကူးမြို့နယ်ငွေတောင်ကျေးွာမန္တလေးမိုးကုတ်ကားလမ်းမှာရှိတဲ့စားတောင်းဆိုင်အလင်းဆိုင်ကနေမိသားစုသုံးဦးကိုဒီနေ့တနားရီလောက်ကတက်ပြတ်သွားကြောင်းဒေသခံတွေကဆိုပါရတယ်။မန္တလေးမိုးကုတ်ကားလမ်းပေါ်မှာရှိတဲ့စားတောင်းဆိုင်အလင်းဆိုင်ပိုင်ရှင်မြင်းများနှုတ်ဦးနဲ့အသက်73နှစ်အရွယ်သမီးဖြစ်သူကိုတက်ပြတ်ခံရတာဖြစ်ကပိုင်ရှင်အမျိုးသမီးရဲ့ရုပ်လောင်းကိုကားလမ်းပေးမှာတွေ့ရှိခဲ့တယ်လို့သိရပါရတယ်။နေ့ကညပိုင်းတနားရီလောက်ကတက်ခံရတာပါ။သားမိသားဖမိသားစုဝင်သုံးဦးလုံးအသက်ခံရတာ။ဆိုင်ရှင်မျိုးသမီးကိုအပြင်ကိုခေါ်ထုတ်သွားပြီးတော့တက်ပြီးတော့မှကားလမ်းပေါ်မှာပြစ်ချသွားကြတာ။ရေရော်ရော်ကတက်သွားတယ်လို့သိရတယ်လို့စင်ကူမျိုးနဲ့မြေပြင်ဆစ်စင်ရဲ့ချင်းတွေကိုဖော်ပြမိနေတဲ့ကဲတော့မြေပြင်သတင်းစင်ကူအဖွဲ့ကတောင်းရင်ရှိသူကဆိုပါတယ်။ဒီမိသားစုကိုရေရော်ကြီးရွာကလာရောက်တက်ဖြတ်တာဖြစ်ကပြီးခဲ့တဲ့ဩဂလ25ရက်ကအဲ့ဒီဆိုင်ကိုလာရောက်ခဲ့တဲ့ရေရော်ကြီးရွာငနိုင်ဆိုသူရဲ့သားတွေဖြစ်ကြောင်းအမည်မသိလူတက်စုကလက်နက်နဲ့ပြစ်ခတ်ခံရမှုအပေါ်အညှိုးထားပြီးတော့အခုလိုလွတ်ဆောင်ခဲ့တာဖြစ်တဲ့အကြောင်း
တော်လိုင်းအင်အားစုတွေကတုံ့တက်နေကြပါတယ်ဒီစားတောက်ဆိုင်မှာဩဂလ25ရက်ညကပြစ်ခတ်ခံရတဲ့မောင်နှံရဲ့တာဖြစ်သူဟာအသက်ဆုံးနိုင်မှုမရှိဘဲနဲ့ဒဏ်ရာနဲ့ပြင်းထန်စစ်ဆေးရုံမှာဆေးကုသမှုခံရနေရကြောင်းလည်းသိရပါတယ်